အားလုံးပဲမင်္ဂလာပါကျွန်တော်တို့ဇွဲပြေပါကျွန်တော်ဒီနေ့ကားလေးစီးနဲ့မိတ်ဆက်ပြီးမယ်ဗာကားလေးဆိုတော့အခုမြင်နေရတဲ့ကားလေး Luxury SUV ကားလေးဖြစ်တယ်မော်ဒယ်အပြင်ကျွန်တော်တို့2019ပါဘာမျိုးစားလဲဆိုတော့ Lexus IS 300ပါ IS 300 engine power 2.0 turbo နဲ့ပါဒီကောင်ရဲ့အသေးသေးမပြောခင်ဒီကောင်ရဲ့ history လေးအရင်ပြန်လည်လိုက်အောင်ဒီကောင်က1998ကနေပြီးတော့စတင်ထွက်လာတယ် Lexus IS ဆိုပြီးတော့ I series ပေါ့ I series ဆိုပြီးထွက်လာတယ် I series မှာဒီကောင်ကပထမဆုံး IS ပေါ့ IS 300ပေါ့ IS 300ပထမဆုံးဒီကောင် generation 2မျိုးရှိရယ်first gen နဲ့ second gen မျိုးရှိတယ်ဒီကောင်တော့ second gen ပေါ့2019နောက်ပိုင်းဆို second ဒီကောင်2019 model ဟိုမှာ IS 300 engine power 2.0ဒီကောင်က grade 4မျိုးနဲ့လာတယ် grade 4မျိုးကျွန်တော်မြန်မာနိုင်ငံမှာတော့တော်တော်များများပြောကြတော့ type နဲ့ပြောကြတယ် type 1 type 2 type 3 type 4ပေါ့အဲ့လိုပြောတယ်အဲ့ဒီမှာဒီကောင်ကဟိုကျွန်တော်တို့ဟိုလိုစာနဲ့ဆိုရင် luxury ရယ် luxury ဟိုဘယ်လိုပြောရမလဲ extra option ရယ်ပေါ့ luxury extra option ပြီးသွားရင်ဒီကောင်က up sport အဲ့ဒီ grade ရယ်ပြီးသွားရင် up sport plus luxury ဆိုပြီးတော့ရှိသေးတယ် type 4ပေါ့၄မျိုးပေါ့လုံးဝဟို function အစုံပါတာပေါ့နောက်ဆုံး type 4ကတော့လက်ရှိကျွန်တော်လည်းမှာရှိတဲ့ကားလေးကတော့ဟိုအစုံတော့မပါဘူးလိုအပ်ချက်လေးတော့ရှိတဲ့ကားလေးဖြစ်တယ် type 3ပေါ့ပြောရမယ်ဆိုမြန်မာလိုပြောမယ်ဆို type 3ဒီကောင်တွေက type 3နဲ့ဟို luxury နဲ့ဘယ်လိုခွဲလို့ရလဲဆိုရင်ကျွန်တော်တို့ဟိုဘယ်လို Epson နဲ့ luxury နဲ့ဘယ်လိုခွဲလို့ရလဲအရှိဗန်မာကြည့်ရတယ်ဟို share ကိုကြည့်လိုက်တယ်နဲ့သိရတယ်အရှိ gray နဲ့ gray line နေနဲ့သူက horizontal gray line နဲ့ပြေးထားရတာဆို luxury grade ကကျတော့ကျွန်တော် grade နှိမ့်တာပေါ့ဗျာပြောမယ်ဆိုဈေးနှုန်းလည်းကွာတယ်ပြီးတော့လူကြိုက်လည်းနည်းတယ်ကျွန်တော်ဒီအခုဒီ Epson ဆိုရင်အရင်လူကြိုက်များတယ်ဈေးလည်းကောင်းတယ်မောင်းရတာစီးရလည်းလုံးဝမိုက်တယ်ဟို engine ဘိုင်းနဲ့တိတ်မကွာပေမဲ့ကျွန်တော်အထဲထဲမှာအဓိက facility ကိုကွာသွားပါဗျာအတွင်းပိုင်းရာတွေအယောင်တွေကစခုံကာလာတွေပြီးသွားရင်ပါတဲ့ function တွေအသီးသီးပေါ့အဲ့ဒါတွေအကုန်ပြောင်းသွားတယ်ရှေ့မှာဆိုရင်ကျွန်တော် LED headlight နဲ့ပဲပြီးသွားရင်မီဒီရေဖက်နဲ့ဟာပါလာမယ် green နေနဲ့လည်းလာတယ်အရှိမ360 camera ပါမယ်နံပါတ်အနေနဲ့နံပါတ်တန်း R ထဲမှာဒီကောင်နံပါတ် R ထဲမှာဒီကောင်ကိုကျွန်တော်မေ့နေတာတခုပြောပြမယ်ဒီကောင်ကဟိုကျွန်တော်တို့ဘယ်လိုပြောရမလဲ luxury လား absorb လားကျွန်တော်တို့၅ချက်လေးပဲကြည့်ပြီးတော့သိရတယ်။ဘာလဲဆိုတော့ဒီကောင်ကအရှိလာချင်း gray ကြည့်ုံနဲ့သိရတယ်။ပြီးသွားရင် alloy side alloy ကဒီကောင်က18ဆိုရင် luxury grade ဒီကောင်က20လက်မ alloy နဲ့ဒီကောင်ဆိုရင်ကျွန်တော်တို့ absorb grade ပေါ့ absorb grade ဖြစ်တယ်။ပြီးသွားရင်ဒီ logo လေးတွေပါလာမယ်။ absorb မှာ luxury မှာမပါဘူး။ပြီးသွားရင်ဒီကောင်ကဘာတွေပါအောင်မလဲဆိုရင်360 camera တွေပါမယ် original ပါတယ်ဒီကောင်မှာအားနေချက်ကပါ blind spot မပါဘူးဒီကောင်ဆိုရင်လိုအပ်ချက်လေးပေါ့ဒီကောင် type 4မဖြစ်တဲ့အတွက်blind spot မပါဘူးပြီးသွားရင်နောက် seat motor တွေမဖြစ်ဘူးနောက် passenger ထိုင်ကုန်တွေ seat motor မဖြစ်ဘူးအဲ့ဒါလေးတော့ရှိပါတယ်ပြီးသွားရင်ဒီကောင်ရဲ့အတွင်းကလေးမှာကြည့်ပြီးတော့လေဒီကောင်က absorb ဖြစ်မဖြစ်ကြည့်လို့ရသေးတယ်လိုက်ပြပေးမယ်ပြီးသွားရင်ကျွန်တော်တို့ CRN ကြည့်အောင်လည်းသိနိုင်ပါတယ် CRN ကြည့်လိုက်တာနဲ့ဒီ absorb CRN နဲ့ဆိုရင်ဒါသိကြတယ်ကျွန်တော်တို့ဒါကabsorb လုံးဝအစ်စ်ပါအဲ့ဒါမဟုတ်ဘဲနဲ့ luxury ဆိုရင်ဒီစလုံးလေးမပါပါဘူး F ဆိုတဲ့စလုံးလေးမပါပါဘူးဗျအဲ့ဒါလေးတော့ရှိပါတယ်ပြီးသွားရင်ကျွန်တော်နိုင်ကြီးတခါလေးပိတ်လိုက်ပဲစလေးတစ်ချက်နှုတ်ပြပေးမယ်စနှုတ်လိုက်ရင်ကျွန်တော်တို့ပုံမှန်အတိုင်းပဲလက်ဆက်တည်းရထုံးတဲ့အတိုင်းပဲအလဲမှာတော့ပို့လိုက်ကျွန်တော်ပြီးအဲ့ဒါလေးလည်းပြပေးမယ်လက်ရှိကတော့ဒီအပြင်ပိုင်းလေးပဲအရင်ကြည့်လိုက်အောင်ဗျာဒီကောင်ကကျွန်တော်တို့လက်ဆက် i 300ရဲ့အတွင်းကလေးဖြစ်တယ်အယောင်ကကြက်သွေးရောင်နဲ့လာတယ်ကာလာတော်တော်လာတယ်ပြီးတော့သုံးထားတဲ့ဟိုဘယ်လိုပြောချုပ်ထားတဲ့လေသာသားတွေကတော်တော်လေးမိုက်တယ်ဟိုဘာမှပြောစရာမလိုတော့အောင်ပဲကျွန်တော်ကတော့တော်တော်ကြိုက်တယ်ဒီ luxury mode ပေါ့ဒီ Epson ရဲ့ကျွန်တော်တို့ဒီအတွင်းအယောင်ကိုတော်တော်သဘောကျတယ်ပြီးတော့ရင်ဒီကောင်က CRN မှာ CRN ကိုထုံးပြပါမယ်ထုံးတဲ့အတိုင်းပဲပြီးတော့ရင် pedestrian နဲ့ဖြစ်သွားမယ် pedestrian ပါလာမယ် luxury မှာဆို pedestrian တော့ပါမပါတော့ကျွန်တော်လည်းနည်းလေးလာအောင်ကျွန်တော်တေချာတော့မသိသေးဘူးအလုံးစုံသိလို့ကျွန်တော်ပြောတာမဟုတ်ဘူးကျွန်တော်လည်းသိတော့လေသိစေချင်လို့ပြန်ပြီးတော့ဝင်မြပေးတာပြီးသွားရင်ဒီကောင်က cruise control ဒီမှာပါမယ်အလဲမှာဆိုရင်လက်ဆက်ဆိုပြီးတော့ကျွန်တော်တို့နိုင်လေးပါပါမယ်နိုင်ရညဘက်ဆိုမီးလင်းပါတယ်မိုက်ပါတယ်ဒီမှာတော်တော်လေးလာတယ်တော်တော်ကြီးတယ် infotainment TV screen ဆိုဒီကောင်မှာတချို့တော့မကြိုက်ဘူးဗျ3နှစ်ကြာလူပဲကြိုက်မှာကျွန်တော်ကတော့ပုံမှန်လေးပြောကျွန်တော်လည်းမကြိုက်တယ်မှာပါတယ်ဘာလို့လဲဆိုတော့ဒီကောင်ကဒီဟာလေးနဲ့ရွှေ့ရဒီဟာလေးနဲ့ကျွန်တော်ဒီမှာကြည့်လိုက်ပါ TV ကိုကြည့်လိုက်ရွှေ့ရတာဒီကောင်လေးနဲ့ပါဒီကောင်လေးနဲ့ TV ကိုကြည့်ရရွှေ့ရတာဒီမှာက TV ကိုတက်ဆက်ပြပေးလိုက် TV မှာဆိုရင်ကျွန်တော်တို့အဲ့လိုရွှေ့မယ်ဆိုဒီလိုပေါ့သူကခလုတ်လေးအဲ့လိုချိန်ရတော့နည်းနည်းဒီလေးဖြစ်လို့ခံစားရတယ်ဗျာတချို့ဒီ feeling ပေါ့လက်ဆက်မှာပဲရတဲ့ feeling ပေါ့ဗျာကျန်တဲ့ကားတွေမှာကျဒါမျိုးမဟုတ်ဘူးလေဟို BMW ပါဆိုလည်းလက်ရတာဗျာဒီကောင်မှာကျတော့ဒါမျိုးဆိုတော့တစ်မျိုးတခြားတစ်မျိုးစီပေါ့ဒါဆိုကျွန်တော်ရွေးမယ်ဗျာမီဒီယာသွားရွေးမယ်ဆိုရင်မီဒီယာဟာမှာသွားရွေးပေါ့ FM ဖွင့်မှာလား AM ဖွင့်မှာလားဒါတွေပေါ့
အဲ့လိုမျိုးရှိတယ်ဒါအဲ့ဒါတော့တချို့တော့ကြိုက်တယ်တချို့ကတော့မကြိုက်ဘူးပေါ့ကျွန်တော်လည်းမကြိုက်တယ်မှာတော့ပါပါတယ်ဘာလို့လဲဆိုတော့နည်းလောက်ရတမျိုးကြီးပဲခံစားတာမမိုက်ဘူးပြီးသွားရင်ဘာပါအောင်မဲဆိုရင်ခုံပူခုံကြီးတွေပါမယ်ခုံပူခုံကြီးကတော့ကျွန်တော်တို့ဟို driver နဲ့ passenger နှစ်ဖက်ပါပါမယ်ပြီးသွားရင်အလဲမှာဆိုရင် wireless charging ပါမယ်ဒီမှာဆို wireless charging လေးပါပါအောင်မယ်ပြီး auto hold တွေပါမယ်ပြီးသွားရင်ဒီဘက်ကတော့ဒါပုံမှန်တိုင်းပဲကျွန်တော်တို့ဒါဥစ္စာ aircon ဟာတွေပေါ့ aircon ခလုတ်တွေပါမယ် aircon ခလုတ်ဟိုဘက် passenger ဘက်မှာလည်းတစ်မျိုးထားလို့ရတယ်ကျွန်တော် driver ဘက်လည်းတစ်မျိုးထားလို့ရတယ်ဒါလေးရှိမယ်ဒါလေးကတော့ကျွန်တော်တို့ auto start stop ပါမယ် traction off တွေပါမယ်ဒီကောင်ကတော့ driving မှုပြောင်းတဲ့ဟာတွေပါပါမယ်ဒီမှာပြောင်းလိုက်ဆို sport s ပြောင်းလိုက်ရင်ဒီမှာ sport s ဆိုပြီးတော့ဖြစ်သွားတယ်ပြီးသွားရင်ကျွန်တော်တိုင်ခွက်မှာပါပြောင်းသွားတယ်ဒီမှာဗျာဒီမှာ sport s မဟုတ်ဘဲနဲ့ဒါ yo normal ဒါဆို eco ဗျ eco အဲ့ဒါမျိုး eco မှုပြီးသွား sport s ပြီးသွားရင်နောက်တစ်ခုကတိတ်တော့ trade တော့မရှိတော့ဘူးဒီအလဲထဲမှာတော့ဟိုဟာပါမယ်ပုံမှန်တိုင်းပါပဲဟို secret rider ပေါက်ပါမယ်အသွင်ပေါက်ပါမယ်ဒါလေးတော့ထုံးစံရပါပဲနောက်ထပ်အတွင်ငန်းလေးပြီးတော့အနောက်တွင်ငန်းလေးတစ်ချက်တော့ကြည့်လိုက်အောင်မေးလို့ဒီကားမှာကျွန်တော်လုံးဝမိုက်တာတစ်ခုရှိတယ်ဘာလဲဆိုကီလို1000ခန်းပဲရှိတယ်ဒီကားကီလို18000ပဲရှိသေးတယ်လုံးဝကီလိုနည်းနည်းနဲ့ကားအသစ်တိုင်းစီးရင်ဒီလိုကားမျိုးစီးပါတကယ်မိုက်ပါတယ်အနောက်ခန်းလေးတစ်ချက်ကြည့်လိုက်အောင်နောက်ခန်းလေးတော့ကျွန်တော်ပြပေးမယ်နောက်ခန်းလေးကဘာကွာဝါလဲဆို TV ပါလာပါတယ် TV ဆိုလည်းအကုန်လုံးလုပ်ပါတယ်ကျွန်တော်တို့ဒီ TV အကုန်ဖွင့်လို့ရပါတယ် TV တွေမှာပြီးရင် control နဲ့ကျွန်တော်တို့ထိန်းလို့ရတယ် remote တွေပါပါတယ်ဒါလေးက cut folder လေးနှစ်ခုပါမယ်ပြီးရင်သူ့ရဲ့ remote control လေးပါဒါလေးဆိုရင်ဒါလေးတကယ်မထည့်ထားမိပါဘူးကျွန်တော်တို့ဒီလက်ရှိကတော့သုံးလို့မရဘူးတကယ်မထည့်ထားရတော့ဒါလေးတော့ရှိပါတယ်ဒါဆိုသူ TV တက်ထားရပါဗျာ TV တက်ထားရပြီးရင် sunroof တွေပါမယ် panoramic sunroof ဖြစ်မယ် aircon shutter တော့ round aircon ဖြစ်မယ်ဒီမှာတော့ round aircon ဖြစ်တဲ့အတွက်ဒီမှာနှစ်ခုပါမယ် aircon shutter လေးနှစ်ခုပါပါမယ်ဒီကောင်ရဲ့luxury block ဆန်တယ်ဒီမှာကြည့်လိုက်ကျွန်တော်ဒါ sunshade တွေပါထည့်ပေးထားတယ် sunshade တွေဆိုလဲကျွန်တော်နေပူတဲ့အချိန်မှာဟို window flame မကတ်ထားဘူးဆိုရင် sunshade ဖွင့်ပြီးတော့ထားထားရင်လည်းအပူတန်တက်တာတော့ပေါ့ဗျာအဓိကအနောက် passenger ကိုဦးစားပေးထားတာပေါ့ပြောရမယ်ဆိုရင်တော့ luxury တက်မြင့်တဲ့ app store ဆိုတော့ဗျာဘာမှဟိုအဲ့လိုထူထူပြောစရာမလိုဘူးဟိုပြီးွားရင်ဒီကောင်က audio အနေနဲ့ကျွန်တော်တို့ speaker အနေနဲ့ speaker 15လုံးထိပါတယ်ဒီကောင်က speaker သူ့ရဲ့ brand တစ်ခုပဲသုံးထားတာဗျဒီဘာ brand လဲဆိုတော့ market levision brand ကိုသုံးထားတယ်နောက်မီးကိုတစ်ချက်ပြပဲနောက်မီးတန်းဆိုတော့တော်လာတယ်ဒါလည်းဆို daylight ဖွင့်ထားတယ် daylight ဖွင့်ထားတဲ့အတွက်မီးတန်းလေးကတော်တော်ကြီးကိုဟိုနောက်ကကြည့်ညဘက်ဆိုလည်းတော်တော်လေးလှမယ်နေမှာပါပါတယ်ပြီးရင် i300 ဒီကောင်ထက်မြင့်တာဘာရှိသေးလဲ i300 နဲ့မြင်တာ i350 ရှိပါတယ် i350 က engine power 3.5 နဲ့လာပါတယ်စီပိုစားတယ်ပိုမိုက်တယ်ပိုကြီးတယ်မောင်းရတဲ့လူကြိုက်များဆိုတော့များပါတယ် i350 ကြိုက်ကြတယ်နည်းနည်းတော့ကားကောင်းရှားတယ်ဒီကောင်ဆိုလဲ i300 တကယ်ကားအသက်မှာလုံးဝအစ်စ်ပါဟိုမှာလုံးဝဘာမှတုတ်ထားဟိုပြင်ဖို့မပြောနဲ့ကီလို18000ပဲရှိတယ်စဉ်းစားကြည့်လိုက်တော့ engine wine လေးချိန်ပြီးတော့ပဲစီးနေရကပိုကြိုက်တာဒီအနောက်ရဲ့သူ့မှာထည့်ပေးတာ spare wheel ဆိုလုံးဝအကြီးပဲ original spare wheel ထည့်ပေးထားတာဒီကောင်ဆိုရင်တော်တော်ကြီး heavy ပဲဘာမှဟိုမိလိုက်လို့တိတ်တိတ်လေးမဟုတ်တော့အကြီးထည့်တာပြီးတော့ဒီခုံတချို့ကားတွေဆိုဗျာ spare wheel သေးထားတဲ့အတွက်ဒီနေရာမှာကဟိုပြင်းကြီးဗျာရေပြင်းကြီးဖြစ်တယ်ဒီကောင်ကကျ spare wheel ကြီးနေတယ်အပေါ်နည်းနည်းမို့ပေးထားတယ်နည်း space လေးတော့နည်းနည်းကျင်းသွားအောင်ဗျာအနောက်ဆိုရင်တော့အားလေးရောရှိပါမယ်ဒါဆိုလည်းနောက်ဘုံလည်းမော်တာနဲ့ပဲမော်တာကတော့ channel grade ဒီမှာလည်းပါပါတယ်ဒီ grade မှလည်းမဟုတ်ပါဘူးပြီးတော့ဒီကောင်ရဲ့ engine ကန်းလေးတစ်ချက်သွားလိုက်အောင်တော့ engine ကန်းကကျွန်တော်တို့ 2.0 မှာ turbo charger နဲ့ဆိုတော့ engine ကတော့အကြီးမဟုတ်ဘူးအသေးလေးပဲ engine ကတော့ပုံမှန် size လေးပဲအရင်ကြီးတယ်ပေါ့ engine တန်းစူတယ်ဘာညာဆိုလည်းမရှိဘူးဘာလို့လဲဆိုတော့ Dassi 2.0 turbo charger 0 to 100 ကိုဘယ်လောက်ရလဲဆိုရင်9 second ပဲကြာတယ်0 to 100 9 second စီလီတာအပြင်82လီတာထိဆန့်တယ်ဒီကားကစီတိုင်ကြီးတော်တော်ကြီးတဲ့ထဲမှာပါပါတယ်စီတိုင်ကြီးကြီးရဲ့အတွက်တော့ဟိုစီဖြည့်မယ်ဆိုရင်တော့အစ်စေးပဲပေါ့ဘာလို့လဲဆိုတော့ကြီးတဲ့ကြောင်းသွားဖို့တခါအပြည့်ဖြည့်ပြီးဝိုင်းတော့ဖြစ်မှာပေါ့လက်ရှိစီနေထားနေရတော့ချွေတာသုံးကြပါစီကတော့အရင်ခီးသွားနေလည်းမကောင်းပါဘူးဟိုလိုအပ်မှာပဲသွားတာကောင်းပါတယ်ဘာလို့ဆိုတော့စီကလွယ်တာမဟုတ်ဘူးလေအဲ့လိုရောရှိပါတယ်ကဲကျွန်တော်ဒီ Lexus IS 300လေးကိုကျွန်တော်စိတ်ဝင်စားလို့လာဝယ်ယူခြင်းနဲ့ဆိုရင်ကျွန်တော်တို့မောင်တန်းနေကားရှုံးမှာလာဝယ်လို့ရတယ်ဈေးနှုန်းလေးအတိအကျသိချင်တယ်ကျွန်တော်မေးပေးပါကျွန်တော်ဖြေပေးပါမယ်နောက်ထပ်သိချင်တာလေးထပ်ရှိနေတယ်ကျွန်တော် comment မှာဝင်ရေးပေးပါကျွန်တော်သိသလောက်လေးပြောပြပေးပါမယ်ကျွန်တော်လည်းအရန်သိလို့တော့မဟုတ်ပါဘူးကျွန်တော်သိတာလေးပြောပြပေးရပါလို့တာရှိနေမှားတာရှိနေတောင်းပန်ပါတယ်အားလုံးကျေးဇူးတင်ပါတယ်